ရဲ့ကျဲစိုင်ုံကတေဝရရဲ့အရက်ကိုစိုင်ရောက်ရင်လည်းစိုင်ရှင်းကချက်ချင်းမရောက်နိုင်ပါဘူးဆရာ။ဟုတ်။ရင်မျိုးရာရှိတမှုရဲရာရှိရာလာဆက်ရပါတယ်။ဟုတ်။ခွင့်ပြုတဲဆောင်နားတဲ့အရေးအတွက်တန်းဟုတ်သလား။ဟုတ်။နောက်တစ်ခါခုကစိုင်ုံရာရှိတက်ပြီးတဲ့စီးတွေပြက်နေသလား။လမ်းမှာသူအလဲအလဲတွေလှုပ်လာမှာဆိုလို့။ဟုတ်။မပြက်ဘူးဆိုမှအောင်ပြီးစိုင်နှင်းကိုတေရောက်ချခွင့်ပြုပြီ။
这色用啊，出的一下，不然呢跟新疆大陆用来嘛的是啊。OK。哎，都到色的破坏剂的扮演了，就那嘞，嘛比较的保护是啊。OK。哎，大家也这色用伢个透露的一些不 ？OK。我那一度说那个，就那路那个嘛，皮薄呢，那个家也供伢的吧嘞。OK。不，那个家也个，就那路的。Judy Freeze, lazy diga, Judy Free Shop diga, well are ye ha. Alundi yama never, Alundi yama, alone mingo never varies ya. She need a ziguetama young need it, Nangaja ye alundi yamu in Lanyama whenever. Okay. A dear win Lanyama, Gasam Judy saw me when a year's a jamajam. Edo win are ye di alumale, dimaga, young chari a kama. The guest sato me luine, Malulo bausia.มาลุงเล่าเด็กก็จะรู้ดีเยอะกว่าผู้เสกองไปยารู้ดีเยอะเป็นเงินกูไม่พียงเว็บอะไรเสียเว็บบีโร่มาตุลุจัดยากกว่าเดิมอ่ะเย็บผิวอันนั้นเนี่ยยาด่ายอบีโร่ตุลุบีพียงยาวมาเสียถ้าก็รู้ดีก็ยิ่งมามาลุงดาวน์ชีเลยส่วนเนาะมีเนี่ยอุชูมือดาวน์ชีเลยก็จะนึกออกมาจะนึกรู้พี่มีอะไรก็ดียิ่งมีเย็บบุ้งเช็ดได้ก็ยิ่งเอาแต่จีเลยไม่เห็นอะไรเสียดีเยอะกว่าลูกเดลุงอ่ะเยอะกว่านั่งแต่ลูกพงลูกไม่เอาซะจันทร์พี่สีตาพงลูกยาระนั่งผมพงลูกไม่เอาเออเราไม่เนี่ยเอาชูงูนี่เนี่ยไม่เนี่ยด้วยมาเยอะพงลูกอ่ะชิมไม่ชิมสีด้วยจีว่าดีเยอะกว่าเอาชูงูจีว่าเอาชูงูพี่พี่สีสีเทิงเทิงมีรอยนี่จะอันไหนดีเยอะพงสุดเลยก็จะอะไรเปล่าตัวมาไว้เสียโอเคเออด่าที่ยังไม่ได้ด่าเสาร์ตัวนี้ไม่เอาอยู่แล้วใครจะเลยเอาชูอีไปอันนี้จะจะเอาเลยดีเปล่าตอนนั้นพี่นี่รับอุบลีนิวบลีมาอันนี้จะไม่ใช่บ้าเสียโอเคว่าเสียงจีนมีอะไรที่มาเลยคุณพี่พี่ส่งพี่ตาเด็กจะพี่สบิลเสาร์ตัวที่ไม่จีนมาจันทร์ดียี่มิวเนี่ยเป็นอะไรจันทร์นั่งยังมาขณะขณะดีเตยพิเศษลูกเตยอดลูกพี่นี่ได้ท่านยังกิจวัตรเสียแต่ท่านยังสุราเลยที่เดียวแต่จันทร์มีอยู่พลาตัดมือลูกเลยพี่ลูกยาเลยก่อนนะโอ้ที่ช่วยใจนั่นดีมาเลยแต่ข้องเชื่อวิ่งตัดยังเลยไอ้เราเสียดีเดี๋ยวเราต้องดูในเรื่องที่ทันยุคที่สามยุคได้แต่ช่วงนี้เราเลวดูชิมุนเนี่ยพังหน้าดิตัดดินนี่เลยจนรู้จักว่าถ้าเรียกเสียอุบัติเนี่ยยี่สิบเนี่ยลูกเรียกพี่อินพี่แต่ไม่ถ้าพยายามจะรู้สินสารได้ขนาดนี้ที่อาหมีตามุชิดาสินสารได้ขนาดนี้ถ้าอุบัติเนี่ยที่ที่อาหมีตามุเบี้ยนี่วิโรชงจีเลยไม่สุ่ยเสียนี่เนี่ยเป็นลมยาต้องตัดลุยามเลยเสียที่อาหมีตามุชิดาลุสุนังบ้ามเลยโอเคไอ้เราเนี่ยประเดี๋ยวว่าที่อาหมีตามุชิมุชิกาอุบัติเปียทันเจกุเปียนจีอะมาบ่อุรีก็เลยสิ่งนี้นั่นเลยจะพิจารณาละถ้าเราจะนรูปมาบีมาเลสิบาพี่นี่เลยสุเรฆาจารย์จะนรูมาหาจ้าด้วยอามันพี่บีโรอามันพี่ตัวไอ้มาอีเวสีนี่จ้าละดีอ่ะเนาะถ้าเราเจมิโออุรีเนี่ยประเดี๋ยวจะนรูพยายามบีลีลาจีเลยเด็กฆาจารย์โอ้ช่วงนี้ก็นี่บอกมีอะไรคุณเสียบีโอได้รู้ไหมจะท่องเสียจะว่าสิ่งใดแต่พี่แม่จะนรูต้องนั่งก็ท่องกูเสกคนกูอ่ะสั่นตัวแล้วเจมิโอเนี่ยประเดี๋ยวจะนรูพิจารณาเจกูจนเราท่องกูอ่ะต้องเรียนมาเปลี่ยนวิธีเลสเวอุบลีเปลี่ยนเราเลยไอ้ที่อุบลีมาปุ๊บมาคนเสพไปแล้วถ้าจนเรานิอุบลีจ้าเราเดี๋ยวคนเสพเนี่ยคนก็ไปไอ้ที่มาคนก็คอมพลีทไปเลยตัวป่านนี้ข้าจ้าเราเปล่าเปลี่ยนตรงนี้สูงนะเสียมีเลยจนเราทั้งยี่ปุ๊บวันนี้ถ้าจนเราอยู่ยาบ่ผู้ปั๊มมาเปลี่ยนได้ก็ถ้าเราอีสิมีถ้าเราบ้านยาบ่ดีสูงนะเราดีรูปย่อจ้าเราย่อเลยข้าจ้าเราจนเราทั้งยี่เนี่ยปัจจัยก็เราเสียมีตัวอะไรเท่ามาจนเราข้องยี่เลยป่าเลยข้องยี่จ้าเราจันทร์รู้มีจีน่ารู้แบบประมาณตรงเนี่ยก็เชิงบนนั่นก็เชิงยังข้องยี่ตัวเออถ้าก็จันทร์รู้เยอะสูงเลยจันทร์รู้เยอะจันทร์รู้ดีปุ๊บมาอุ้งเนี่ยบ่ท้องกูสักคนกูอุบลีก็ท้องกูต้องเจออุบลีมาก็ดีเยอะสูงเลยพิจารณาเจ้ากูจันทร์รู้ definition เนี่ยมาป่าเลยใช่ไหมปุ๊บมาเนี่ยมาข้องยี่เลยป่าเลยโลซาสุดละจันทร์รู้สีเลยมาตรงเออถ้าเลยป่าเลยแล้วท้ายยี่เลยจันทร์รู้ป่าเลยองยี่ป่าเลยดินี่ยี่ป่าเลยโอเคปีเป็นยังถอดได้ยี่ป่าเลยส่วนอันนี้ฮาริกาเยอะดูจันทร์รู้ว่าอุบลียาตั้งมาปีตาพี่เนี่ยตั้งมาปีตาพี่นี่รู้อู้เดี๋ยวสักการเนเน่บูบีดอใส่เนี่ยจันทร์รู้มีอีกอย่างมาเราทั้งยี่ปันแต่ไม่ชีวะอู้ไม่ชีวะจันทร์รู้มาดีตากันจีเล่มาลูกมีอะไรจีเล่มามีอะไรข้าจ้าเราเอาน่าจะรู้กูน่ะจีจ้าอุชมใบมันรู้ตัวกันกูน่ะเสียเปลืองเลยดีจีกิสะส่วนอุบลีมาบาปยาทะเลส่วนจันทร์รู้ตัวเราเลยที่ดีจะจับยาทะเลเสียอุบลีจีเลยได้ข้าจ้าเราตองกูสักคนคนนี้ยิ้มอยู่อุบลีปุ๊บมาลิ้นเนี่ยมาอ่ะคนสิจ้าอย่างยามยารุ่งอ่ะเป็นมา
တိသာတော့အမှတ်တစ်ခုရှိစေရန်ထုတ်ပေးသည့်လိုင်စင်မရရှိပဲထန်းအုံဒဏိစသည့်အရေးရရှိစေရန်အလို့ငါမြည်သည့်ထန်းအုံဒဏိစသောအပင်ကိုမှအရေးမခံရရည်ရည်ထားဒါဥတွေပြထန်းတာဆရာဆိုတော့ဒီထန်းပင်နေဆိုတော့ဒီရရွံနဲ့နေတာကြတော့တကြီးကလဲလန်းမှီတယ်ပေါ့ဆရာနော်အပင်အလို့မှတ်ထားရတယ်ဆရာမကီလောက်ထားပြီးတော့အဲ့ဒါကိုကျွန်တော်တို့လိုင်စင်ပေးရတယ်လိုင်စင်ရမှအဲ့ဒီဟာကိုကျွန်တော်အရေးဘူးခံရတာဟုတ်ကဲ့အဲ့တူတူဟိုတောတိတ်တောတဲ့ကြာသွားတဲ့ဆရာအုတ်ချုပ်မှုအနေနဲ့လေးကင်ဝေးသွားတာပေါ့နော်အဲ့ဒီဟာမျိုးကြတော့လေဒီလိုဖြစ်တယ်လို့ပဲပျော်ပါးပါးသောက်ကြတာရှိပါတယ်ဒါမရှိဘူးတော့မဟုတ်သို့တော့ဥပဒေပြဋ္ဌာန်းချက်ကြတော့အုံးမေတပင်ကအရေးကိုဆရာလိုင်စင်မရှိဘဲနဲ့အရေးခံလို့မရဘူးအဲ့ဒီအပင်ကိုကြီးကြပ်ထားရတယ်ဆရာအဲ့ဒီဥပဒေနောက်ထူးထူးခြားခြားလေးဆရာကကျွန်တော်တင်ပြဒါကျွန်တော်တို့အပင်လူတွေလည်းမသိဘူးဖြစ်နေတဲ့ပြဿနာကဒီဥပဒေမှာရှိပြီးသားတိတိကျကျဘယ်လိုပြဋ္ဌာန်းလဲဆိုပုံမှန်54ကျတော့ပို့ပြီးတော့ဟိုအပင်လူတွေသိတဲ့လို့ကျွန်တော်နည်းနည်းလေးတော့ဖတ်ပြပါအတူချုပ်ကလေးပဲဖတ်ပြပါမှာ၎င်းထန်းအုံးဒလိစရီအရေးများကိုလိုင်စင်ရဆိုင်တွင်မှတပါအခြားနေရာတွင်လိုင်စင်ရရောင်းသူအပြင်မိသူကိုမြရောင်းချခြင်းမရှိစေရအပင်ရင်းတွင်ရောင်းချခြင်းလွတ်လပ်သည့်နေရာတွင်ရောင်းချခြင်းကိုအလင်းမပြုရလို့ဆိုဟုတ်ကဲ့ဆိုတော့ခုနဆရာပြောတဲ့အဲ့ဒါဝီယောဒီအဲ့ဒီမှာရှင်းပါတယ်ဟုတ်ကဲ့နော်အဲ့ဒီအပင်အောက်မှာလည်းမရောင်းရဘူးဆရာနော်အပင်ရောက်အခုကတော့ကျွန်တော်တို့လွယ်လွယ်ပဲလေဟိုတောရွာတွေမှာတော့ဒီထမ်းမင်းအောက်မှာတမြူပေးပါဆိုပြီးတော့အောက်မှာထိုင်တော့ကြတာဆိုတော့အပျော်သဘောဆိုရင်တော့ရတယ်နော်သို့တော့ရောင်းလို့မရဘူးကြောင်ရင်ကျွန်တော်တို့ဥမာဆိုတာတိကျကျဆိုင်ဖွင့်ရမယ်လိုင်စင်ယူရမယ်အဲ့ဒါပဲအခုဆရာကြုံနေရတဲ့ပြဿနာပါလားဆိုဥမာဆိုတော့အညာမှာပေါ့နော်ဟုတ်ကဲ့ဆရာညာဒေသမှာအထမ်းမင်းဆိုကျွန်တော်ဒီမှာဒီရဲ့ဒါဟုတ်ကဲ့ delay မြန်မာရနတ်လို့လည်းပြောလို့ရတော့ဒါပေမဲ့လည်းခုနောက်လို့ပေါ့အခုဆိုရင်ဘယ်လိုဖြစ်လာလဲဆိုတော့ဟိုထမ်းရပြီးရောင်းရင်လည်းဒါရင်းမျိုးနဲ့ဖန်ခံရမယ်အဲ့ဒီခါကျတော့ဟိုသူတို့မှာထမ်းမင်းတွေကဖိဖိနဲ့သူတို့ဝေးกว่าလာတယ်ဆိုကြပါဆိုအခုဆိုရင်ထမ်းမင်းတွေကိုလုံးခုတ်ပြီးတော့လှည့်ရပြီးရောင်းတဲ့စစ်တပဖြစ်လာတယ်ထမ်းလို့သားလည်းမရှိတော့အဲ့ဒါကကြောက်ဆိုကျွန်တော်တို့ရဲ့ဒါ delay တစ်ခုอ่ะဖြည်းဖြည်းနဲ့ပက်ကွယ်သွားတော့မနေထားမျိုးကိုဖြစ်နေတယ်အဲ့တော့ဆရာမေးတဲ့မိကောင်ကျွန်တော်ကဟိုဥပဒေဆိုတာလူတွေပြတ်ထန်းတာပြတ်ထန်းထားတာအဲ့အဲ့ဒီဆိုတော့ဒီလိုထမ်းနဲ့ပတ်သက်လာရင်ကျွန်တော်တို့ဘာမှယနတ်ကရှိနေတဲ့တွဲဘုလိုဥပဒေရင်းနဲ့ကတ်တာလာလိုက်တာကကျွန်တော်တို့ကဟိုတရားမျှတမှုရှိတော့နေအချိန်ကြည့်တာပေါ့ဆရာအဲ့ဒါအဲ့ဒါမျိုးဆရာမေးတာဟုတ်ကဲ့အဲ့တော့ဥပဒေမှာတော့လေဒီကျွန်တော်တို့ထမ်းရည်နဲ့ပတ်သက်လို့ခုနအပျော်သဘောမျိုးပေါ့ထမ်းမင်းတပင်းနေပြီးတော့အပျော်သဘောမျိုးရတယ်နော်သို့တော့ရောင်းချမယ်ဆိုရင်တော့မရဘူးကျွန်တော်ပြောတာအပျော်သဘောမျိုးဒီထမ်းမင်းကနေပြီးတော့ထုတ်လို့ရတယ်အရေးကိုအောက်မှာဝိုင်းတော့ဘာပြဿနာမှမရှိဘူးဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ညွန်ကြားချက်ကျွန်တော်တို့82မှာကျွန်တော်တို့ပြေးထားတယ်ပြေးထားတဲ့ခါကျတော့အဲ့ဒီဟာအရာလေးပင်းစရာအိမ်မှာထားလို့ရလေးပင်းလေးဆို1လီတာပလင်းမျိုးပြောတာ1လီတာမဟုတ်ဘူးသူတို့ကအင်္ဂလိပ်လိုရေးထားတာ good bottle လို့ပြောတာ good bottle ဆိုတော့ good bottle ဆိုဆရာတို့ကျွန်တော်တို့ငငယ်ကတင်ကြာစာအုပ်မှာအချင်းတွဲတယ်ဆိုနှစ်ပိုင်းတစ်ကို၄ကိုတက်ဂါလန်ဆိုတဲ့အတွက်၄ပိုင်းတစ်ပိုင်းဂါလန်ဝင်တဲ့ပလင်းပေါ့ပလင်းဖြစ်မယ်နော်ဆရာဘီယာပလင်းမဟုတ်ဘူး that's the most ကျွန်တော်ပြောချင်တာဆရာကမပြောဘူးပလင်းတော့အေးအရင်နားလဲအောင်၄ပိုင်းတစ်ပိုင်းဂါလန်ပလင်းဒါတော့ငပြောဘူးပလင်းပေါ့ငပြောပလင်းဟုတ်တယ်ဘီယာပလင်းမဟုတ်ဘူးဆရာဟောငပြောဘူးပလင်းလေးပလင်းလေးပလင်းကတော့ကျွန်တော်တို့အဲ့ဒါတော့ဆရာတို့လက်ပွင့်ထားလို့ရတယ်လေးပလင်းထိပဲထားလို့ရတယ်အဲ့ဒါကတနိုင်ငံလုံးရုပ်ပြီးမယ်ဆရာကြီးထူးခြားတာကျွန်တော်ပြောပြတယ်ဆရာတို့ပေါ့ဒါထူးထူးခြားခြားလေးဘာသွားတွေ့လဲဆိုအဲ့ဒီဥတရက်မျိုးကျတော့နှစ်ပလင်းပဲရတယ်ဆရာကြီးအဲ့ဒီလိုဖြစ်ပြန်တော့ဒါကဥတွေတွေမှာပြထားတာတရက်မှာပဲဟိုကဖြစ်လို့လားမသိဘူးသို့တော့အဲ့ဒီဟာနဲ့ပတ်သက်လို့ကျွန်တော်တို့နေပြည်တွေနဲ့တိုင်းလိုက်ခုကျွန်တော်တို့ကအဲ့ဒီဟာတွေကကျွန်တော်တို့လေလံနဲ့သွားရတယ်ဆရာကြီးဟုတ်နော်ဒီတိုင်းအလွတ်မရဘူးလေလံနဲ့သွားရတယ်ဒီလိုက်လိုက်ဆင်ပေးတာပေါ့အဲလေလံနဲ့သွားတဲ့ခါကျအဲ့ဒါလေလံကြတော့ဈေးများရပေါ့လေဈေးများဆိုတော့အစိုးကတက်တက်လှုပ်ထားတာခုနကဆရာပြောသလိုပဲဈေးကိုမြင့်မှဖြစ်မယ်ဟုတ်ကဲ့မြင့်မှတောက်တဲ့လူနေအောင်လို့ပါဘူးကြီးတောက်တဲ့လူနေအောင်လို့အဲ့ဒီဘုံမျိုးကျွန်တော်တို့ပြဋ္ဌာန်းထားတယ်ခုနကကျွန်တော်စကားပြန်ကောက်မစူအခွန်ရေးပေးထားတာတော့လေပလင်းတရက်မျိုးကျတော့နှစ်ပလင်းအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တော့အလန့်กว่าဘယ်လိုမသိပါဘူးဟုတ်ကဲ့ပါနော်သို့တော့တစ်ခုပဲကျွန်တော်ပြောချင်တာကတော့ရည်ကြီးမှုအရာရပါတယ်ကျွန်တော်တို့အခမ်းအနားတွေမှာလည်းခေါင်ကြီးကျွန်တော်တို့ဟိုနေ့မှာမြကြီးနတ်ဆိုခေါင်ကြီးပေါ့နော်ဒီဘက်တခြားမှာဆိုရင်တော့ရပါတယ်သို့တော့ကျွန်တော်တို့ရောင်းချတာအခါမှာတည်ယူတဲ့အခါမှာတော့ကျွန်တော်တို့အဲ့ဒါမရပါဘူးဥပဒေရတာမြင့်ထားပါတယ်လို့နော်ဥပဒေမှာအထင်ရှားရှိနေပါတယ်လို့ကျွန်တော်ဖြေကြားလို့ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ဆရာဆက်ပြီးတော့ဆရာဦးမောင်ညောင်းကျွန်တော်တို့နောက်ဆုံးဖြည့်ဆွဲလေးပေါ့နော်ဆရာအဲ့တော့ကျွန်တော်ရင်းမြူဥပဒေမှာဝီရိုဒီဖြစ်နေတာလည်းဟာတယ်ရှိတယ်ရှင်ပြတဲ့ဟာလည်းရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးဆရာဘာများဖြည့်ဆွဲဆွေးနွေးခြင်းတည်လဲဆရာဆရာဦးစိုးတင့်ကြီးပြောသွားတာကိုကျွန်တော်ထပ်ဖြည့်ပြီးပြောပါမယ်ဆရာဟုတ်ကဲ့ပါတကယ်တော့ရင်းမြူအဲ့ဥပဒေမှာကလက်ဝယ်ထားရှိပိုင်ခွင့်ရင်းမြစ်သက်ဝင်ပစ္စည်းကိုလက်ဝယ်ထားရှိပိုင်ခွင့်နိုင်ငံတော်သမရအမေကျော်ညာစာထုတ်ပြီးသတ်မှတ်ရပါတယ်ဟုတ်ကဲ့ဒါဥပဒေထဲမှာတော့အရေးအတွက်ကိုမထည့်ပါဘူးအမေကျော်ညာစာထုတ်ပြီးသတ်မှတ်ပါတယ်တော့လည်းအဲ့အတွက်ဆရာကခုနပြောသလို1918ခုနှစ်မှာရှိတဲ့အမေကျော်ညာစာအမှတ်18မှာဟုတ်ကဲ့လူတယောက်ကဘလောက်ထိလက်ဝယ်ထားရှိခွင့်ရှိတယ်ဆိုတော့မှထိုင်းရင်လည်းပတ်သက်လို့အဲ့ထက်မှပါပါတယ်ဆရာဟုတ်ကဲ့တနိုင်ငံလုံးကိုသူမသတ်မှတ်ပါဘူး
ตะเยกขยายตันด้วยขยายไม่ขยายตายาวรีขยายปีเมียนอ๋อเมมูปะคกูมะกวยมีนญาเยเมเตนตองหูชวยโบสุรารีมากุปะลินนะปะลินอธิเวเล่วะทาวินสิเดตองมะลินสุพันเมดาวซอดีเดตากาอาชีพย่อเห็นเนาะเนเนลีปงกันถะจั่วเกเรเดตารีဖြစ်တယ်ရဲ့တောက်ပြီးတော့အားဖြစ်မှာဆိုလို့ ဒီနှစ်ပလင်းအထိဒီပလင်းဒါပဲဆရာအခုကဆရာတော့တပလင်းဟုတ်ပြီဆရာဒါနှစ်ထောင်18ခုနှစ်ဆိုရင်နှစ်ပေါ်ကဂုကာလနဲ့ဆိုရင်ရန်ကွာပြီလေဆရာဒါကနှစ်အဲ့တော့ကိုကတော့ဆရာအစိုးရကပဲတာဝန်ရှိတယ်လေဥပဒေမှာမပါဘူးအစိုးရကကြိုက်တဲ့အချိန်ပြင်လို့ရတယ်နောက်တစ်ခုကကျန်တဲ့ရက်ဒေတာအားလုံးက၄ပလင်းလက်ဝတ်ထားဝင်ရှိတယ်ဒီပါတယ်တို့တော့တပီကင်းလခွင့်ပေးတယ်ဒါပါလဲဆိုရင်အ
ဖို့အတွက်ခံထားတဲ့အိုးကိုမိုင်းခံပြီးတော့ထရေခံထားတယ်။အိုးထဲမှာမဖောက်တုံးထည့်ပြီးခံထားတဲ့ထရေအဲ့ဒီထရေဒီရင်မျိုးဥပဒေနဲ့ကင်းလို့ပါစေ။ကြိုက်သလောက်သေဆောင်ခွင့်ရှိပါတယ်။ကြက်သလောက်လက်ဝဲထားခွင့်ရှိပါတယ်။ဟုတ်။အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုအပေါ်ရန်မှတ်စုစာအုပ်လေးတွေလောက်ဖတ်ပြီးမြင်းမြင်းကြီးကနှိပ်စက်လို့ရတဲ့သုံးမလင်းသမားပဲဝိုင်းဖန်းနေတာပါ။အမှန်ကတော့ရင်မျိုးတည်တယ်ဆိုရင်ဒီဘက်ခရင်အုပ်ချုပ်မှုကနေပြီးတော့ရှီမာအခွန်ဝေသွင်းပြီးတော့တည်ဆောင်ွက်လက်မှတ်နဲ့ဟိုဘက်ခရင်သွားပါတယ်။ဟိုဘက်ခရင်ရောက်ရင်ဟိုဘက်ဆက်တည်ခြင်းအဲ့ဒီခရင်အုပ်ချုပ်မှုရှီမာရင်မျိုးကွန်ဆောင်ပြီးတည်ဆောင်ွက်လက်မှတ်ပေးရပါတယ်။အဲ့တော့ကျွန်တော်တို့ကဆရာတို့ကိုတင်ပြချင်တာကဒီမှာဒီကနေဒီဘက်ကနေစစ်တင်ပြရတာ။ဒီထမ်းမလင်းထရေသုံးမလင်းကိုတော့တော်တော်ဖန်းနေကြပြီးတော့ရန်ကုန်မြို့မှာဒီတမှုအထိမြကြီးနာအထိမူးဆယ်အထိကားကြီးတွေနဲ့သဲနေတဲ့ပြည်တွင်းပြည်နိုင်ငံချက်နိုင်ငံခြားအရေးကားတွေကိုကျွန်တော်တို့ပါမစ်နဲ့သဲနေသလားအဲ့လိုတခင်ရတစ်ချိန်ကူပြီးဒါဆိုရင်နိုင်ငံတော်မှာအဲ့ဒီပါမစ်ထုတ်ပေးလို့အခွန်ဘာနာဘလောက်ရပါသလဲဟုတ်အဲ့ဒီပါမစ်မရှိတဲ့အတွက်လက်သဲလို့ဖမ်းထားတဲ့အမှုရေတွေကဘလောက်ရှိပါဆိုတော့သူစေတနာပြုဖို့လိုပါတယ်ဆိုတော့ကျွန်တော်တင်ပြချင်ပါတယ်ဆရာဟုတ်ကဲ့ပါဆရာကျေးဇူးပါဆက်ပြီးတော့ဆရာဟုတ်ကဲ့ဦးစစ်တေးဒီပါမစ်ပြည့်စုံနေတယ်ဆရာကျွန်တော်အချုပ်နေတဲ့ကျွန်တော်အကြံဉာဏ်နေတဲ့ကျွန်တော်တင်ပြချင်တဲ့တစ်ချက်ရှိပါတယ်ဟုတ်ကဲ့ဒီအဲ့ဒါကတော့ကျွန်တော်တို့ရင်မျိုးဦးစီးဌာနရင်မျိုးလုပ်ငန်းကတော်တော်အသေးစိတ်ရတဲ့လုပ်ငန်းဖြစ်ပါတယ်အဲ့ဒါကိုအခုလက်ရှိအဖြစ်ပေးထားတဲ့ပါဝါကကျွန်တော်တို့ထွေအုပ်ချုပ်ဦးစီးဌာနကိုပေးထားတယ်ထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာလဲနာမည်အရကထွေအုပ်ဖြစ်တဲ့တဲ့ကြောင့်ကျွန်တော်တို့အားလုံးတနိုင်ငံလုံးမှာရှိတဲ့အုပ်ချုပ်ရေးမှာသူကတာဝန်ယူနေတဲ့အခါကျတော့ဒီ excise ဖြစ်တဲ့ကျွန်တော်တို့ excise လို့ခေါ်တဲ့ရင်မျိုးကိစ္စကိုသူအဖြစ်ဝတာဝန်မတန်းဆောင်နိုင်ဘူးဟုတ်ကဲ့ဒါကျွန်တော်တွေ့တဲ့ကြည့်ပြန်မှာဆိုတော့အဲ့ခါကျတော့တိတိကျကျကျွန်တော်တို့ပို့ပြီးစနစ်တကျနော်ဒီဟိုဒါကိုချက်ချက်မှတ်မှတ်နဲ့ရေမျိုးဦးစီးဌာနပြန်ထားပြီးတော့ငကုံတို့ကရေမျိုးဦးစီးဌာနရှိပါတယ်ရေမျိုးမင်းကြီးရှိတယ်အခွန်အောက်ကနေပြီးတော့နော်ရေမျိုးဝင်းကြီးရှိတယ်ရေမျိုး inspector ရှိတယ်ရေမျိုးဝန်ထောက်ရှိတယ်နော်အဲ့ဒီလိုအဆင့်ဆင့်ရှိတယ်အဲ့ဒါဒီရေမျိုးဝန်ထောက်တို့ရေမျိုးကျွန်တော် inspector တို့ကြာတော့လေကျွန်တော်ရဲရဲပါပါအတိုင်းပဲပေးထားတာဟုတ်သူတို့လူငယ်ကြီးအပြည့်ရှိတယ်ကျွန်တော်တို့တနက်ကင်နေတယ်ဆိုတော့အဲ့ဒါကရဲအတိုင်းပဲဆိုတော့အဲ့ဒါတွေကိုစနစ်တကျကြီးကြပြီးတော့ဒါမျိုးပေါ်တယ်မဟုတ်ပေါ့အကုန်လုံးပေါ်တနိုင်ငံအဲ့လိုကြီးကြီးကျလုံမယ်ဆိုရင်ကျွန်တော်တို့ဒီမှန်ကန်တဲ့ကျွန်တော်တို့စိုင်းနေလေပို့ပေါက်မယ်ဟုတ်ကဲ့နော်နိုင်ငံတော်မှာလိုအပ်တဲ့အခွန်တွေလည်းတရားသဖြင့်ကျွန်တော်တို့ပြန်ရမယ်ဟုတ်ကဲ့အခုမကြခင်ကပဲကျွန်တော်တို့ဆိုရင်တရားကြီးနဲ့ပတ်သက်လို့ကျွန်တော်ကဒါပူတွဲလို့တင်ပြတာပါအခုလည်းကျွန်တော်တို့တရားကြီးဝန်ကြီးဌာနလုပ်ဖို့ဆိုပြီးတော့လည်းနိုင်ငံတော်ကကျွန်တော်တို့ပြောနေကြပြီပြောနေကြပြီဆိုတဲ့အခါကျအခုကျွန်တော်တို့ဒီခုမှလည်းကျွန်တော်တို့ရင်မျိုးဦးစီးဌာနကိုပြန်ဖွင့်ပြီးတော့စနစ်တကျပြန်ကင်တွယ်မယ်ဆိုရင်တော့ဆရာတို့ခုနတင်ပြောတဲ့ရေမျိုးဝီယောဒီတရားပြည်သွားပါလိမ့်မယ်ဟုတ်ကဲ့ဆရာအဲ့ဒါတို့ကျွန်တော်အနေနဲ့အကြံပြုတင်ပြပါပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်တို့ဒီဆွေးနွေးမှုတွေပြန်ပြီးတော့ချုပ်လက်တဲ့ခါကျရင်ကျွန်တော်ဘာပြောပြောအခုဒီရေမျိုးဥပဒေကပြည်စုံနေတယ်လုံထုံးလုံးဒီဘက်မှာတော့ပြဿနာရှိတယ်ဒီမှုလိုအပ်တယ်ဟုတ်ကဲ့နောက်တစ်ခုကဒီဥပဒေကောင်တဲ့ဖော်တဲ့ရန်တရားစမ်းဆောင်ရည်တွေနဲ့လူသေးတွေအားနည်းချက်တွေများရှိတယ်ပေါ့နော်ဆရာဟုတ်ကဲ့အတူကဆရာကုနာပြောတဲ့ရင်မျိုးဌာနရင်မျိုးဌာနကိုတိကျပြန်ပြီးတော့နောက်ဒီခင်းတဲ့ညီပေါ့နော်ခင်းတဲ့ညီပြန်ဆွဲပြီးရှိတဲ့နေဆိုတဲ့တော့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျွန်တော်စုနေမှုတွေခြေတက်နိုင်ရဒီမှာပဲညီကုံချုပ်မှာဖြစ်ပါလေဆရာအဲ့တော့ဆရာတို့လည်းအခုလိုအသက်ရှာသွင်းနေပြောသွားတဲ့အတွက်အများကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဒီ BB ပရိသတ်များအနေနဲ့လည်းဒီစီဇန်နဲ့ပတ်သက်ပြီးဆက်လက်ဆွေးနွေးလိုတာဝေဖန်ကြံပြုလိုတာတွေရှိရင်ပိုက်ကြားစိတ်ပြဥပဒေရေးရာလောလတ်စီဇန်ရဲ့လူမှုကွန်ရက်ဆိုင်မျက်နှာမှာဝင်ရရေးသားနိုင်တယ်လို့ Viber နံပါတ်3996166363639ကိုလည်းရုံးချင်ပြန်ဆက်တင်နေပါတယ်ဒီဗီရုတ်တန်ကြည့်ပရိသတ်အားလုံးကိုထူးကျေးဇူးတင်ပါတယ်ကျွန်တော်ကခင်တမ်း